ီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြပရောင်လှုပ်သားလာစာနှုန်း2619ကျပ်ပြင်ပပေါက်စေ3450ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1590.8ကျပ်ပြပရောင်လှုပ်သားလာစာနှုန်း2132ကျပ်ပြင်ပပေါက်စေ2610ကျပ်ဥရောပတရူရူကိုစစ်ကောင်စီတက်မှတ်စေ2321.8ကျပ်ပြပရောင်လှုပ်သားလာစာနှုန်း3086ကျပ်ပြင်ပပေါက်စေ3826ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စေ61.2ကျပ်ပြင်ပပေါက်စေ69.5ကျပ်မလေးရှားဒရင်းကီကိုစစ်ကောင်စီတက်မှတ်စေ459.32ကျပ်ပြင်ပပေါက်ဈေး945ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး36,850ကျပ်ပြင်ပပေါက်ဈေး38,150ကျပ်15ပိတ်တစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စေ34,5439ကျပ်ပြင်ပပေါက်စေ35,1500ကျပ်ပေါက်စေးရှိပါတယ်။ဖော်ပြပါရွှေစေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်စတုံးစီစေးနှုန်းတွေကတော့ဒီဇယ်တလီတာကို2440ကျပ်ပရီမီယံဒီဇယ်တလီတာကို2480ကျပ်အောက်တိန်92တလီတာကို2550ကျပ်အောက်တိန်95တလီတာကို2655ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစကောက်စီတက်မှတ်စီ4,995ကျပ်ပြင်ပပေါက်ဈေးမှာ